乐山市郊内将是咱。နိုင်ငံတော်ဖွဲ့စည်းပုံခြေကဥပဒေပုံမှန်20ပုံမှန်ပွဲဆလုံးမှာတမတော်သည့်နိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေကိုကာကွယ်စောင့်ရှောက်ရန်အဓိကတာဝန်ရှိတယ်လို့အတိအကျဖော်ပြတာဝန်ပေးရထားပြီးဖြစ်တယ်။ဒါကြောင့်ဒုတမတော်အနေနဲ့ခင်မီဖုံဖုံတွတ်တက်သောဒီမိုကရေစီနိုင်ငံတော်သည့်တိဆောက်ရမှာဖွဲ့စည်းပုံအခြေခံဥပဒေကိုအဓိကတာဝန်တရအနေနဲ့ကာကွယ်စောင့်ရှောက်သွားမှာဖြစ်ကြောင်းပြောကြားလိုတယ်။ဒီများနဲ့လေကြီးရင်ကြောင်းမြောက်ကိုအစစ်မြစ်တင်ဖွင့်လှစ်ပေးခြင်းစတာတွေဆောင်ရွက်ပေးခဲ့တယ်။နိုင်ငံတော်ရဲ့စီးပွားရေးဦးတည်ချက်တွေအတိုင်းတပ်မတော်ကတပ်ဆိုင်ရာဂန္ဓာကဒရဒအားပါဝင်ဆောင်ရွက်တောင်းမှဖြစ်ကြောင်းပြောကြားလိုတယ်။ဒီကနေ့နိုင်ငံတော်ကချစ်တက်နေတဲ့ဒီမိုကရေစီလမ်းကြောင်းမှာအစိုးရရဲ့အုပ်ချုပ်ရေးလုပ်ငန်းတွေကိုတပ်မတော်ကမှန်မှန်ကန်ကန်ရပ်တည်ဆောင်ရွက်ပေးတောင်းမှဖြစ်လို့ပြောင်းလဲလာတဲ့ဖြစ်စဉ်နဲ့အညီဆောင်ရွက်နေတဲ့ဒီမိုကရေစီအုပ်ချုပ်မှုပုံစံတွေကိုမြချင်းမြပြလိလနေချဖို့လိုအပ်တယ်ကာကွယ်စောင့်ရှောက်ခဲ့ကြပါလိမ့်ဒါကြောင့်မို့လို့လေတပ်မတော်အနေနဲ့အင်အားတောင်းဆက်လက်ကြီးတဲ့လိုက်ပါလာတာကိုသိမြင်နေရပါတယ်ခင်ဗျာအတိုင်းစစ်ဌာနချုပ်မှဘုံမူကြီးမင်းမင်းလွင်ကလိုက်ပါကြီးတဲ့လာပြီးတော့အနောထဆောင်လာတဲ့စစ်တီဝိုင်းအဖွဲ့ပဲဖြစ်ပါလေခင်ဗျာ